some stories. သားရသမီးတို့ဘယ်လိုပုံမြင်လေးတွေနားထောင်ရတာကြိုက်လဲ?ဒီနေ့တစ်ချက်ကပုံမြင်လေးတွေပြောပြမှာမလို့သားရသမီးတို့ကလာပြီးတော့နားထောင်ကြည့်ပေးနော်ဒီနေ့ကချင်ကသားရသမီးတို့ကိုပုံမြင်လေးတွေပြောပြမယ်နော်အဲ့တော့ပုံမြင်လေးတွေကိုသားရသမီးတို့ကနားထောင်နေပုံမြင်လေးတွေကနေတစ်ချဲတော့ကဘာတွေပခုတူတရလဲဒီတိုင်းသားရသမီးတို့မသိသေးတဲ့အကြောင်းအရာလေးတွေဘာတွေပြလိုက်ရလဲတစ်ချဲကိုပြောပြပေးနော်ဟုတ်ပြီအဲ့တော့ဒီချဲပြောပြမယ်ပုံမြင်လေးကဘာလဲဆိုတော့ The Three Little Pigs Picture ဘာလဲသိလားဝက်ကလေးတွေကိုပြောတာအဲ့တော့ tree ဆိုတော့ what clay ဘယ်နှစ်ကောင်လဲ၃ကောင်เนาะဟုတ်တယ်အဲ့တော့ three letter pick ဆိုတော့ what လေး၃ကောင်ねအဲ့တော့ဒီ what လေး၃ကောင်ပုံမြင်လေးကိုနားထောင်ကြည့်အောင်เนาะဟုတ်ပြီအဲ့တော့ once upon a time three little shit ဟုတ်ပြီဒီနေ့ဒီချေကသားတို့သမီးတို့ကိုပုံမြင်လေးတွေပြပြမှာပဲဖြစ်ပါတယ်။အဲတော့အခုဒီပုံမြင်လေးတွေကိုနားထောင်ရင်းနဲ့သားတို့သမီးတို့ကပုံမြင်ထဲကနေပြီးတော့ဗားလေးတွေကိုသိရှိရနိုင်တယ်။ဒီကရင်မတိသေးတဲ့အရာသားတို့သမီးတို့အတွက်အထူးစံဖြစ်နေတဲ့အခေအရာလေးတွေကိုသားတို့သမီးတို့ကနားထောင်ရလိုက်တယ်ဆိုတာဒီချေကိုပြန်ပြီးတော့လာပြပြပေးအောင်နော်။ဟုတ်ပြီအဲတော့ပထမအဆုံးပုံမြင်လေးကဗားလေးလဲဆိုတော့ The Three Little Pigs အဲ့ pick ဆိုတာဘာလဲသိလား pick ဆိုတာကတာရသမီးရော work ကလေးတွေကိုပြောတာဟုတ်တယ်အဲ့တော့ဒီ work ကလေးတွေပေါ့နော် work ကလေးဘယ်နှကောင်လဲဆိုတော့3ဆိုတော့ဘယ်နှကောင်လဲ3ကောင်အဲ့တော့ပုံမြင်ထဲမှာ work ကလေး3ကောင်ရဲ့အကြောင်းကိုဒီချေလို့နားထောင်ရအောင်နော်ဟုတ်ပြီအဲ့တော့ once upon a time there lived three little pigs အဲ့တော့ဟိုရှိရှိတော့ငါ့ရဲ့ဝက်ကလေး၃ကောင်ရှိပါတယ်တဲ့ကြည့်ပါဦးဝက်ကလေးချစ်စရာလေးနော်အဲ့ဒီနေဝက်တာဟုတ်ပြီအဲ့တော့ရှိရှိတော့ဝက်ကလေး၃ကောင်ရှိတယ်တဲ့အဲ့အဲ့ဝက်ကလေး၃ကောင်ပါတဲ့ one day တရားမှာတော့တဲ့ they decided to leave homes and build houses of their own သူတို့နေတဲ့သူတို့နေနေတဲ့အိမ်ကနေပြီးတော့သူတို့ထွက်ခွာဖို့ဆုံးဖြတ်လိုက်တယ်အဲသူတို့နေနေတဲ့အရာနဲ့ထွက်ခွာဖို့ဆုံးဖြတ်လိုက်ပြီးတော့သူတို့ကမလုပ်မလဲဆိုတော့သူတို့ကိုသူတို့ပေါ့နော်နေဖို့အတွက်အိမ်လေးလေးစောင့်မယ်။အော်ဒါတော့သမီးတို့ကဘာမှနေလဲ။ဘာလို့သမီးတို့ဘာမှနေလဲ။အိမ်မှာနေတာနော်ဟုတ်တယ်နော်။အော်တီချာတို့နေထိုင်ဖို့အတွက်ဆိုလို့ရှိရင်အမိုးကနဲ့လုံခြုံတဲ့နေရာတစ်ခုလိုအပ်ပါတယ်။ပြောမယ်ဆိုရင်တော့အိမ်ပေါ့နော်။အဲ့တော့ဒီချေတို့လူရယ်လို့ဖြစ်လာပြီဆိုလို့ရှိရင်ဒီချေတို့ကစားဝတ်နေရေးဆိုတဲ့အခြေခံအချက်တွေလိုအပ်တယ်အစားအသောက်လိုအပ်တယ်နေထိုင်မှုနေရာလိုအပ်တယ်ဒါကချေတို့အရေးကြီးတဲ့အခြေခံလိုအပ်ချက်တွေပဲဖြစ်ပါတယ်အဲ့တော့ဒီဘက်ကလေးတောင်းခေါင်ကဒီနေရာမှာဘယ်လိုတွေတွန်းနေကြမလဲဆိုတာရှင်းနေတူတူကြည့်လိုက်ရအောင်နော် The first little pig thought that star would make a good house ဟုတ်ပြီအဲ့တော့ပထမဆုံးဘက်ကလေးကအမေကပထမဆုံးဘက်ကလေးကဒီ straw တွေပေါ့နော်ဒီကောက်ရိုးတွေနဲ့လုံနေတဲ့ကောက်ရိုးတွေနဲ့အိမ်ကိုဆောက်လိုက်မယ်ဆိုရင်နဲ့အိမ်ကောင်းကောင်းတလုံးရမယ်လို့သူကတွေးလိုက်တယ်ပေါ့နော်သူတို့နေတဲ့အိမ်ကိုတဲ့သူကဒီကောက်ရိုးလေးတွေနဲ့သူဆောက်ဖို့သူတွေးလိုက်တယ်ဟုတ်ပြီအဲ့တော့ဒီကောက်ရိုးလေးတွေနဲ့သူအိမ်ဆောက်မယ်ပေါ့အဲ့တော့ကြည့်ကြည့်အောင်ဒီမှာသူ့အိမ်လေးချစ်စရာလေးနော် He built the house very quickly and he was very pleased with it အဲ့တော့သူကဒီအိမ်လေးကိုသူမြန်မြန်ဆောက်လိုက်တယ်ဆောက်ပြီးတော့ပြောပါလေဆိုအဲ့အိမ်လေးသူအရှမ်းပြောတယ်သူချိန်နဲ့တော့နော်သူဆောက်တဲ့အိမ်လေးကိုယ်တိုင်ဆောက်တဲ့အိမ်လေးမှာသူနေထားတဲ့ကောက်ရိုးလေးနဲ့အိမ်လေးကိုဆောက်လိုက်တယ်အိမ်လေးကချစ်စရာလေးနော်အဲ့တော့သမီးတို့ကသူ့လိုအိမ်လေးမြင်ဘူးလားသူကောက်ရိုးလေးနဲ့ဆောက်တဲ့အိမ်လေးအဲတချို့ဆိုလို့ရှိရင်ဒီချေတော့အခေါမိုးမှာပေါ့ခေါမိုးမှာဆိုရင်အဲ့လိုမျိုးအမိုးလေးနေလေမြင်ဘူးလေဟုတ်ချစ်စရာလေးနော်အိမ်လေးကဟုတ်တယ်ဒါပထမဦးဆုံးဝက်ကလေးဟုတ်ပြီနော်အဲ့တော့ဒီချေတော့နောက်ထပ်ဝက်ကလေးကိုတကြည့်ကြည့်အောင်Oh, the second little pig. That was the second little pig. And the second little pig was the second little pig. So, the twin like that one, sticks would make a fine house. And the two little pigs, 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 the
ဟုတ်တယ်ကျောက်ချောင်းလေးရင်းနဲ့နော်ဒီကျောက်ချောင်းလေးရင်းနဲ့စောင့်ရင်းနဲ့အိမ်လေးကကောင်းလိမ့်မယ်လို့သူတွေးလိုက်တယ်တဲ့ဟာဒီမှာသူသူ့ရဲ့အိမ်လေးကြည့်ပါအောင် He built the house very quickly and he was very pleased with it အဲ့တော့သူကအိမ်လေးကိုလေးလေးငယ်ငယ်နဲ့စောင့်လိုက်တယ်စောင့်လိုက်တဲ့အိမ်လေးမှာသူကအရန်ကိုကျင်းနဲ့နေတယ်ဒီမှာအိမ်ထဲမှာသူဝင်နေတယ်တွေ့လားဟုတ်တယ်နော်အဲ့သူစောင့်တဲ့အိမ်လေးကိုသူကအရန်ကိုကျင်းနဲ့ငယ်နဲ့သူအိမ်ထဲမှာဝင်နေတယ်ဒီမှာအိမ်လေးရဲ့ချစ်စရာလေးကြည့်ပါအောင်သူသားအိမ်လေးတွေ့တယ်နော်အဲ့တော့တားတော့သမီးတို့ဒီလိုအိမ်လေးမြင်ဘူးလားညူလာစစ်စီရလေးနော်ဒီမှာ work place ောက်ပြီးတော့သူအထဲမှာနေနေတာအဲ့တော့အခုတစ်ချေတော့၃ယောက်မြောက် work place ကိုကြည့်ကြည့်ရအောင်အဲ့၃ယောက်မြောက် work place ကကြာတော့ဘာလေးနဲ့အိမ်ဆောက်တယ်ထင်လဲဒီမှာကြည့်မအောင်ဒါဘာလေးလဲတလား okay နေပြီအဲ့တော့ the third little pig အဲ့တော့ဒီ၃ယောက်မြောက် work place solution နဲ့သူကဘယ်လိုထင်လဲဆိုတော့Bricks would make a strong house. And oak nest out there, the oak nest out there solution. And ဖနခလေးတော့အရင်ရှင်းမှာချက်ထားသေးတယ်နော်ချစ်စရာလေးအဲ့တော့ it took him a long time to build the house but he was very pleased with it အဲ့တော့သူဒီအိမ်ကိုစောက်ဖို့ဒီအုတ်နေတဲ့အုတ်ခဲနေတဲ့အိမ်ကိုစောက်ဖို့တော့အချိန်တော့နည်းနည်းကြာသေးတယ်အချိန်နည်းနည်းကြာပြီမဲ့သူကဒီအိမ်လေးကိုစောက်ပြီးသွားတဲ့အချိန်မှာအရန်ကိုပျော်ရွှင်နေတယ်တဲ့အဲ့တော့ဆရာတို့အခုဘာခလေးတောင်းကောင်ပါနော်အပထမအောင်ဆုံးတကောင်ကတော့ဘာနဲ့အိမ်စောက်လဲသမီးလားဟုတ်တယ်ကောက်ရိုးတွေနဲ့အိမ်ဆောက်တယ်အဲ့တော့ကောက်ရိုးတွေနဲ့အိမ်ဆောက်တဲ့သူကအချိန်ကြလာကြောင်းနဲ့ညဉ့်ဆက်ဆက်နဲ့အိမ်လေးကိုဆောက်လို့ရလိုက်တယ်ကောက်ရိုးတွေနဲ့အိမ်ကိုဆောက်တယ်အဲ့တော့ဒုတိယတကောင်ကရောဘာနဲ့ဆောက်လဲမမီလားဒုတိယဘက်ကလေးကဒုတိယဘက်ကလေးကအဲဒုတ်ချောင်းလေးတွေနဲ့သူကအိမ်ကိုဆောက်တယ်ညဉ့်ဆက်ဆက်နဲ့အိမ်လေးပြီးသွားတယ်ဟုတ်ပြီဒီနောက်ဆုံးဘက်ကလေးကကြတော့သူဘာလေးတွေနဲ့အိမ်ဆောက်တာလဲကျောက်ပြပြအောင်အုတ်ခဲလေးနဲ့စောက်တာဟုတ်တယ်ဒီအုတ်ခဲလေးနဲ့စောက်တယ်သူကအချိန်တစ်ခုတော့ယူရတယ်အဲဒါပေမဲ့သူတို့၃ယောက်လုံးကသူတို့အိမ်လေးတွေစောက်ပြီးရဲ့ကျွန်တော်တို့အရန်ကိုဂျင်းနဲ့ဟုတ်တယ်အရန်ကိုဂျင်းနဲ့နေရဲ့အရန်ကိုပျော်နေတယ်အဲ့ချိန်မှာတည့်ရမှာပေါ့နော် a big bad wolf came along လူဆိုးပေါ့နော်ပြောမယ်လူဆိုးမဟုတ်တာမြေခွေးဆိုးပေါ့နော်ဝင်းပရီဆိုးပြီးပေါ့အဲ့ဝင်းဘလစ်ဝီယန်တို့ကဝက်ကလေးရရှိလာပြောရတာဝက်ကလေးတို့ကစားချင်လို့ပေါ့နော်စားချင်လို့သွားလာရဲတဲ့လာတဲ့အချိန်မှာတဲ့တော့ he saw the first little pig in his out of store သူကအဲ့ဒီပထမအောင်ဆုံးဝက်ကလေးရဲ့ဒါကောက်ရိုးအိမ်ထဲမှာတွေ့လိုက်တယ်ပေါ့နော်အဲ့ကောက်ရိုးအိမ်ထဲမှာပထမအောင်ဆုံးဝက်ကလေးကိုကြည့်လိုက်တော့သူတွေ့သွားတွေ့သွားတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့သူက little pig little pig ဝက်ကလေးဝက်ကလေးတဲ့ let me come in နော်တော့ငါအိုးရဝင်ခွင့်ပေးတယ်။ဟိုကလေဝက်ကလေးကလည်းပေးဝင်လား။ပေးမဝင်ဘူး။ I not find the hair on my chimney yet. ဒါဘူရောဝင်မလား။မရဘူးပေးမဝင်ဘူးတဲ့။အဲ့နဲ့အဲ့ချိန်မှာသူကဘာလုပ်လိုက်လဲဆိုတော့အဲ့ဒီဝင်ဘလူကြီးကနေပြီးတော့သူကအိမ်ကိုဖြူးဆိုပြီးတော့ထောက်လိုက်တာ။ဟုတ်တယ်နော်ဒီမှာကြည့်ပါဦးအိမ်ကိုမှောက်ထွက်တော့အိမ်ကဘာဖြစ်သွားလဲဆိုတော့ဝင်သွားဟိုဝေးယူနော်အဲ့တော့အဲ့ပထမအောင်ဆုံးကခလေးဆောက်ထားတဲ့ကောက်ရိုးအိမ်လေးကိုဒီမှာကြည့်ပါဦးဝင်ပလေးရပေးစမို့ထုတ်လိုက်တဲ့စီမံဖြစ်လဲဆိုတော့သူကလွင့်သွားတာပြောမယ်ဆိုချေတော့ကောက်ရိုးလေးနဲ့ပဲဆောက်ထားတဲ့ပြည်သူတကြောင်လို့အိမ်ကတိုက်ပြီးတော့မခိုင်ခံဘူးပေါ့နော်အဲ့တော့ဒီဝင်ပလေးမှောက်လိုက်တာအောင်ဒီလိုမျိုးဖူးစုံမှောက်လိုက်တာလွင့်သွားတယ်ဆိုလို့ရှိရင်ချေတို့အဲလေးတန်းနေမိုးတန်းနေပေါ့နော်ချေတို့ရာသီဥတုဒေးတန်းနေခံရမယ်ဆိုလို့ရှိရင်ဒီလိုအိမ်မျိုးဆိုရင်ဒါဆင်မပြေတော့ဘူးနေဖို့အတွက်မလုံခြုံတော့ဘူးဟုတ်တယ်လားဟုတ်တယ်အဲ့တော့ဒီမှာကြည့်ပါအောင်သူကပြေးရတယ်နော်ဝက်ကလေးကပြေးရတယ်အဲ့တော့ဒီပထမဆုံးဝက်ကလေးကတည်းပြေးသွားတယ်ပြေးသွားပြီးတော့ဘယ်ကိုပြေးသွားတာလဲဆိုတော့သူ့ရဲ့အဲသူ့ရဲ့အကိုပေါ့နော်သူ့ရဲ့ဝက်ကလေးရှိရဒုတိယဝက်ကလေးရှိရတဲ့အဲဒုတ်ချောင်းလေးတွေနဲ့လောက်ထားတဲ့အိမ်ကိုသူကပြေးသွားတယ်တဲ့အဲ့တော့အဲ့ပြေးသွားတဲ့အချိန်မှာနောက်ကနေပြီးတော့သူကလူရည်ရလိုက်အာလူလူရည်ရလိုက်လိုက်လာပြီးတော့အဲ့ကိုအိမ်နောက်ရောက်ဒုတိယဝက်ကလေးလောက်ထားတဲ့အဲတို့ချောင်းလေးနဲ့လှုပ်ထားတဲ့အိမ်နောက်ကရောက်သွားအဲ့တော့အဲ့လိုရောက်သွားတဲ့အချိန်မှာတဲ့သူက little pig little pig let me come in ဟောပေးဝင်တဲ့ဟိုကလည်းဟင်းဟင်းနဲ့ပေးဝင်မှုရဲ့
dia buat kuliah lebih banyak. Nah, pemuang ni, apa yang mesti ada mana? Wah, lulus tu dah set tu dah yang khusus dia. Macam ni, lelai mau lagi dah. Lelai mau lagi dah tu kan? Jauh cangkang ni sah kah? No, jauh cangkang ni sah kah dah tu. Bawa tadi macam kan di cara solusi, kalau cara solusi nak jauh tu hari lagi sih, lebih mana? Lebih baik dia dah solusi. Tetapi orang macam macam jauh tu hari sih, lebih mewah tu. Ini ada yang macam no, lebih lelai mau lagi dah. Eh, lelai. Negara ini mah, ini wakilin negara. Sesuatu pertama orang semua itu dia awal wakilin negara ni biasa. Ia aku, dia bawa dia le sura. Entri ye ni koesi nak eh, nak okay nak sahaja eh muda tiga. Ane, eh nak ni biasa le ah lusuh yang lain, lusuh pun beli yang lain. Lain lah biasa eh nak yang mana ayo, eh nak yang lain ni mah tu. Jaga kau biasa. Let a pick, let me come in. Aku ingin. Ane hua le. เอ็มมือเปย์มือเปย์มือเลยอันนี้เปย์มือสุดท้ายแล้วมันท่องสั่นเลยนะเอ็งอยู่แต่ผิวชาเรามาเลยตัวนี้เอ็งผิวชาเรามาแล้วตัวผู้สูบยาหมดหมดวิ่งผิวเราบ้างเนาะแต่แม่เอ็งใช่ไหมแต่พาร์ทที่เลยสุดแล้วเอ็งยังขันแค่ไหนตัวโอเคในสัตว์ท่าสุดแล้วเอ็งยังพาร์ทที่ไหนตัวเอ็งขันแค่ไหนเลยขันแค่ไหนเราต้องรู้ยาละไม่ยาวนะมาปองเนี่ยจีดันไม่สวยเจ้าแต่ยังขันแค่ไหนเอ็งยังขันแค่ไหนตัวมันตัวเอ็งอยู่ผู้สูบยาหมดชาลุไม่ย
องเนี่ยไอ้เราปาขึ้นเนี่ยพาเรื่องอะไรด้วยพี่ก็ที่มาโอคามูบอดะคามูบอดะคามูมิโกคามไดในชื่อเว้ยไอ้มิโกคามไดอ่ะตะเป่าจี้บ่เฮาตะมิโกคามไดไอ้เป่าจังตะวินแน่เลยวินบิดีบ่คลีเลยสิตั้วแม่บ่ตะไอ้มิโกคามไดเนี่ยเนี่ยพี่ก็วินว่าไอ้ละไอ้วินว่าได้เฉยมาว่าคลีต้องทํามาตะพาเรื่องเนี่ยแล้วสรอกไอ้นี่มิโกคามไดออกมาเดี๋ยวมาจิบ่าวฮิโอเตท่าฮิโอลิเตงเนาะเดี๋ยวมาจิบ่าววินบลุยอ่ะเนี่ยอปออ่ะนี่ซินมาแล้วสิมาออกกันมามีฤเนี่ยฮิโอฤเนี่ยအဲ့လိုဝင်သွားရင်ဘာဖြစ်မယ်ထင်လဲ။ဒါပေမဲ့သမီးတို့ကအဲပူတဲ့အရာတွေကိုထိလိုက်မြင်ဘာဖြစ်လဲ။ဥမာတစ်ခါကျမမေကထမင်းဟင်းချက်။ထမင်းဟင်းချက်နေချိန်မှာဒါတို့သမီးတို့ကလက်နဲ့သွားပြီးတော့နှိုက်လိုက်မိရထိလိုက်မိရဆိုရင်ဘာဖြစ်မလဲ။ပူတယ်နော်ဟုတ်တယ်မလားမလေးပူတာမခံနိုင်ဘူးလေစွပြုတ်ဖြစ်သွားမှာပေါ့။အင်းအဲ့လိုမျိုးပဲဒီမှာသူကအောက်ကအိုးကြီးနဲ့ပြုတ်တယ်ထားချိန်မှာအပေါ်ဝင်ပြလို့ကြီးကဆင်းလာတော့အိုးတဲ့ကိုဆွတ်ဆိုရတာကြတာ။အဲ့ကြည့်ပါတော့မှာပလုံးလေးကြတာ။ဟုတ်တယ်နော်။အကြသွားပြီအိုးထဲမှာကြတော့ဘာဖြစ်မှာအောက်ကမီးတွေကလည်းရှဲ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 ဆိုသူဘာဖြစ်မှာတော့ပူမှာပေါ့ဟုတ်တယ်မလားမီးပိုကြီးထဲမှာအောက်ကမီးတွေနဲ့ဖတ်ဆိုကြသွားမှာတော့ပူတာပေါ့အဲ့တော့ပူသွားတော့အမကြည့်တော့မီးကိုရထားပြီးတော့ပြေးရောပြေးရတော့အရန်လန့်အောင်ပလေးကြီးကလန့်ပြီးတော့ဟာအိမ်ကြီးကနေအတင်းကိုခုန်ချပြီးတော့ပြေးသွားအောင်ပြေးသွားပြီးသူကစိတ်ရှင်းနေပြောတယ်ဖြစ်နေမားရဲ့ never come back တဲ့ဘယ်တော့မှရပြန်မလာတော့ဘူးရဲ့ဒီအိမ်ကိုတဲ့ပြေးရလားဝင်လို့ကလည်းမရအောင်အိမ်ကိုဖြိုချလို့ကလည်းမရအောင်ဆိုတော့သူကပြန်မလာတော့ဘူးတဲ့အဲ့တော့ဒါတွေဖြတ်တော့မှာပေါ့နော်ဒီဂျန်လန်လန်တော့မှာပေါ့နော်ဟင်းအိုးကြီးတော့ plus ဆိုပြုတ်ကြတာတော့ဟုတ်ကဲ့မလားအဲ့တော့ကြတော့ဒီ work clip 3000ကဒီအုတ်ခဲတွေနဲ့တဲ့စောက်ထားတဲ့အိမ်နဲ့မှာတဲ့သူကတဲ့ happily ever after အဲ့တကယ်လုံးနဲ့ပြည့်ပြည့်ရှိရှိနဲ့တဲ့နေသွားရပါတယ်တဲ့အဲ့တော့အခုဒီ channel ဒီပုံမြင်လေးကိုတားတော့သမီးကနားထောင်လိုက်တယ်ဆိုတော့ဒီထဲမှာအိမ်လေးတွေတွေ့ရမလားဟုတ်တယ်နော်အိမ်လေးတွေအမိုးကလေးတွေတွေ့ရအဲ့တော့အိမ်လေးတွေအိမ်အမိုးကလေးတွေရာဆိုလို့ရှိရင်ဒီ channelနေတဲ့နေရာတွေပဲဖြစ်ပါတယ်အဲ့တော့ဒီချေတော့ဒီနေတဲ့နေရာတွေဟာဘာဖြစ်ဖို့လိုအပ်လဲအဲ့တော့သမီးတို့ comment ကြည့်ပါအောင်ဘာဖြစ်ဖို့လိုအပ်လဲတောင်ကျင်းခိုင်မာဖို့လိုအပ်တယ်เนาะအဲ့ဟာမှာသူများကကိုယ့်ရဲ့အတိုင်းအမြန်ကိုလွယ်လွယ်ကူကူနဲ့လာပြီးတော့ဖြတ်စည်းလို့မရမှာအဲ့တော့အဲလေတိုက်တယ်ဆိုလို့ရှိရင်လည်းပြိုမသွားအောင်ပါမသွားအောင်အဲသူများလာပြီးတော့ဖြတ်စည်းရင်လည်းပါမသွားအောင်လို့ဒီချေတော့ကနေထိုင်တဲ့နေရာတွေကိုတောင်တင်းခိုင်မာမှုရှိတဲ့အရက်ဒေတာတောင်တင်းခိုင်မာမှုရှိတဲ့အဆောက်အုံကိုရွေးပြီးတော့နေတင်ပါတယ်အဲ့တော့အဲဥမာကိုကပေါ့နော်အဲမိုးစိုးတွေဖြစ်တဲ့ဟာလေတိုက်နေတဲ့အချိန်မှာကရုတ်တရက်ပေါ့နားခိုရရမယ်ဆိုလို့ရှိရင်အဲ့လိုမျိုးကဲလေးထဲမှာတနေမလားဒါမှမဟုတ်လို့ရှိရင်အခိုင်မာရှိတဲ့အဆောက်အုံနားမှာနေမလားဆောက်ဦးမှာနေမလားဟုတ်တယ်နော်အဲ့တော့ကိုအတွက်လုံခြုံမှုပြေဝပေးနိုင်တဲ့ခိုင်မာတဲ့အဆောက်အုံတွေမှာဒါတို့သမီးတို့နေဖို့လိုအပ်ပါတယ်